မင်္ဂလာပါအခုတစ်ခါပြောပြပေးမယ်အကြောင်းအရာတော့ note တွေအကြောင်းပါပဲเนาะ note basic ရဲ့ဒါကနောက်ဆုံးဗီဒီယိုဖြစ်ပါတယ်ဒီတစ်ခါ subscribe နဲ့ publish လုပ်မယ် note တစ်စုံကတော့ကုတ်ထဲမှာပါပါတယ်ကျွန်တော်ရေးမပြတော့ပါဘူးเนาะဒီမှာ minimal simulator ဆိုတဲ့ note တစ်ခုရှိပါတယ် C++ နဲ့ရေးထားပါတယ်ဒီကောင်တော့ minimal controller ပေါ့เนาะကျွန်တော်ကုတ်နေရာပြတဲ့အထဲမှာပါပါတယ်systematic approach ရဲ့ code တွေပါဆိုတော့ကဒီမှာဒီ controller node ဒီအဓိကတော့ဒီ node ထက်ကသင်္ချာတွက်ချက်ပုံတွေကျွန်တော်ဖော်ပြမှာမဟုတ်ပါဘူး node နှစ်ခုဆက်သွယ်ပုံကိုကျွန်တော်ဖော်ပြချင်တာပါဒီ controller node ဒီ velocity တစ်ခုကိုဒီမှာ publisher ပေါ့နော် force command ဆိုတဲ့เนาะ velocity တစ်ခုကို force command ဆိုတဲ့ topic နဲ့လွှတ်ပေးလိုက်မယ်ဟုတ်ပြီเนาะလွှတ်ပေးလိုက်ပြီးတဲ့အချိန်ကျရင်ဒီကောင်ကနေပြီးတော့ force command ကိုဖမ်းမယ်ဒီမှာဖမ်းမယ်ဆိုတော့အရင်တုန်းက publish လုပ်တဲ့ node နဲ့ subscribe လုပ်တဲ့ node ဆိုပြီးတော့နှစ်မျိုးခွဲထားတယ်ဒီမှာတော့သူက publish လဲလုပ်တယ်လို့ဒီ node က subscribe လဲလုပ်ပါတယ်သူကအရင် subscribe လုပ်လိုက်မယ် subscribe လုပ်ပြီးလို့ရှိရင်ဒီ function ကို run မယ် message ရောက်လာတိုင်းမှာ force cmd ဆိုတဲ့ topic နဲ့ဟိုက message hash တွေနဲ့ဟိုကတစ်ချိန်ခုန်လိုက်တဲ့ message ဒီတစ်ခေါက် my callback function တွေကိုရောက်သွားမယ်အဲ့တော့ callback function တွေကိုရောက်သွားလို့ရှိရင် callback function ထဲမှာ global variable နဲ့ဒီမှာ global variable เนาะ global variable နဲ့သူက data ကိုသူကလက်ခံလိုက်မယ်เนาะဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ main routine ကိုပြန်ကြည့်အောင်ဒီ main routine မှာဆိုရင် subscriber publisher ဖန်တီးထားတယ်เนาะဒါကတော့အချိန်ပေါ့เนาะအချိန်ဆိုတဲ့အခါကျတော့ဒီမှာ while loop ထဲမှာဆိုလို့ရှိရင်เนาะဒီကျွန်တော်တို့ spin ဆိုပြီးသုံးခဲ့တယ်အရင်တုန်းက publisher တစ်ခုတည်းတုန်းက spin ဆိုပြီးသုံးတယ်သုံးလို့ရတာပေါ့နော်အခုကျတော့သူက spin ဆိုရင်သူက blocking function ဖြစ်တဲ့အတွက်ကြောင့်မလို့ subscriber စီရဟာကိုမရနိုင်တော့အဲ့ဒါကြောင့်ကျွန်တော်တို့ကတစ်ခါပဲ spin လုပ်တယ် spin 1ဆိုပြီးတော့เนาะspin 1ပြီးရင်ကျွန်တော်တို့ကသူသတ်မှတ်တဲ့နှုန်းထားတိုင်းခဏရက်မယ်ပြီးရင် loop ကိုပြန်ပတ်နေမှာပေါ့နော်အဲ့ဒီကောင်ဒီဘယ်လောက်အိတ်မလဲဘယ်လောက်ရက်မလဲဆိုတာကဒီမှာ sample rate ဆိုတဲ့ double တန်ဖိုးတစ်ခုရှိတယ်အဲ့တော့ဒီမှာသူကတော့ဒါကတော့เนาะ integration အတွက်ပေါ့เนาะထားလိုက်ပါတော့ရိုးရိုးရေးလဲရပါတယ်တကယ်တော့ဟိုအခုဟာကတော့ကျွန်တော်ပုတ်စာကိုရှင်းပြတာမဟုတ်ဘဲနဲ့ဆက်သွယ်ပုံရှင်းပြတော့ dt 1.0 by dt တဲ့အဲ့တော့ကျွန်တော်တို့က hash ကိုသူခုံမဲ့ခုံနှုန်းကိုသိချင်တာအဲ့တော့ 1.0 ကိုကျွန်တော်တို့စားကြည့်လိုက်မှာပေါ့เนาะ1.0 ကိုဘာနဲ့စားမလဲဆိုတော့ dt က0.01 เนาะ0.01 ဆိုရင်စားရင်100ရတယ်ဗျအဲ့တော့ summary rate ဒီ100ပေါ့ဗျာเนาะ100 hash ပေါ့เนาะ100 hash အဲ့တော့ပြီးတော့ဒီ rate ကိုပြီးတော့ ROS rate ဆိုပြီးတော့ကျွန်တော်တို့ summary rate ကိုကျွန်တော်တို့ထည့်လိုက်တယ်ဒီမှာ100ရှိတာပေါ့เนาะအဲ့တော့ဒါပြောချင်တာက rate 100နှုန်းနဲ့သူကနော်ဒါ variable name ပေးလိုက်တာပါ nap time ထားလိုက်ပါတော့เนาะအဲ့တော့100နှုန်းနဲ့သူကခုန်နေမယ်ဒီလူကြီးက rate 100နှုန်းနဲ့ပတ်နေမယ် rate 100ဆိုတာ100 hash နှုန်းနဲ့ပတ်နေမှာပေါ့เนาะ100 hash ဆိုတော့မိတ်ဆွေတို့တစ်စက္ကန့်မှာအချိန်100ခုန်မှာပေါ့เนาะအဲ့တော့တစ်စက္ကန့်မှာအချိန်100ခုန်မယ်ဆိုတော့တစ်ခုနဲ့တစ်ခု interval ဘယ်လောက်ရှိလဲဆိုရင် 1 by frequency ဆိုတော့1 by 100ဆိုပြီးတော့ကျွန်တော်တို့စားလိုက်မယ်ဆိုရင် 0.01 second ကြာပါတယ်အဲ့တော့ 0.01 second တိုင်းမှာဒီ while loop ကြီးကပတ်နေမှာပေါ့ 0.01 ဆိုတော့ပြောရတာရှုပ်တယ်ကျွန်တော်မီလီဖွဲ့လိုက်မယ်ဆိုတော့1000နဲ့မြှောက်လိုက်ရင်10 millisecond မှာတစ်ချိန်ဒီကောင်ကြီးက publish လုပ်နေမှာပေါ့နော် publish လုပ်နေမှာ10 millisecond မှာတစ်ချိန် publish လုပ်နေမယ်ဟုတ်ပြီဒီကြားထဲမှာ callback ကသူ့ဟာသူဝင်လာမယ် callback ဝင်လာတဲ့ data တွေကဒီ10 millisecond တစ်ချိန် loop ပတ်နေတဲ့ထဲကို global data အနေနဲ့ဒီကပြန်သုံးလာတာကိုဒီမှာ g velocity ဆိုပြီးတော့เนาะဒီ formula တော့ထားလိုက်ပါတော့เนาะဒါကတော့Euler integration of acceleration ဆိုတော့ကျွန်တော်ဒီကောင်ကိုရှင်းချင်တာမဟုတ်အခု rate တွေအကြောင်းရှင်းနေတာဆိုတော့ဒီမှာသူကဒီလိုဝင်လာတာပေါ့နော်ဒါဆိုရင်ဒီကောင်က hash ဒီ100 hash เนาะပြီးတော့သူ့ရဲ့တစ်ခါခုန်လိုက်ရင်ကြာတဲ့အချိန်ကတစ်ခါခုန်ပြီးနားနေမဲ့အချိန်က interval ကဘယ်လောက်ရှိလဲဆိုတော့10 millisecond မှာတစ်ချိန်သူနားနေတယ် hash 100နှုန်းပေါ့เนาะကဲဒါဆိုရင်ကျွန်တော်တို့ဒီဘက်ကကောင်ကြည့်အောင်ဒီဘက်မှာတော့သူကလည်း velocity နဲ့ဒီနှစ်ခုကို subscribe လုပ်ပြီးတော့တကောင်ကိုထုတ်လွှင့်တာလေ publish လုပ်တာလေထားလိုက်တော့ဒီနှစ်ခုအကြောင်းကျွန်တော်မပြောချင်ဒီကောင်အကြောင်းပြောချင်ဒီ force command topic ကိုသူဘယ်လောက်နှုန်းနဲ့လွှင့်နေတာလဲကျွန်တော်ကြည့်ချင်တယ်
အဲ့တော့ဒီမှာကတော့ sample rate တဲ့သူရိုးရိုးလေးပဲရေးတာ sample rate 1.0 တဲ့နော် 1.0 တကယ်တော့ဗျာဒီမှာသူကဟိုဒီ integral တို့လုံးမလို့သူကစားထားတာပါတကယ်တော့ဟိုတန်းရေးလိုက်လေရပါတယ်ကျွန်တော်တို့ program တွေကမရှုပ်ထွေးဘူးဆိုရင်အဲ့တော့ 1.0 by ed controller ဆို 0.1 ဆိုတော့10ရတယ်ဗျအဲ့တော့သူက10 hertz နဲ့ခုံနေမှာ10 hertz နဲ့ခုံနေမှာပေါ့နော်10 hertz နဲ့ခုံနေမှာ frequency 1 by frequency ဆိုတော့1 by 10ဆိုရင်သူက 0.01နော်ဟို hash နဲ့ပြောမယ်ဆိုဗျာဟိုကောင်ကတစ်စက္ကန့်မှာအချိန်တရာအလုပ်လုပ်တယ်ဟိုဘက် loop ကဒီကောင်ကတစ်စက္ကန့်မှာ10ချိန်ပဲအလုပ်လုပ်တယ်အချိန်နဲ့ပြောမယ်ဆိုလို့ရှိရင်တော့ဟိုကောင်ဒီ10 millisecond ကြာတိုင်း loop တစ်ပတ်ပတ်နိုင်တယ်နော်ဒီကောင်ကတော့100ထင်တယ်နော်100အဲ့တော့ 1.0 စာ 0.1 ဆိုတော့10ဆို1 by 10ဆိုတော့1 by 10ဆိုတော့ 0.1 second ပေါ့နော်အဲ့တော့0.1 second ကိုကျွန်တော်1000နဲ့မြှောက်လိုက်လို့ရှိရင် millisecond လို့ကျွန်တော်အဲ့တော့100 millisecond မှာတစ်ချိန်အလုပ်လုပ်တယ်ပြောချင်တာ publish လုပ်တဲ့ကောင်ကနှေးနေတာပေါ့ဟိုမှာ subscribe လုပ်တဲ့ကောင်ကမြန်နေတယ်အဲ့တော့ data တွေဒီဘယ်လိုဖြစ်မလဲဆိုတော့ဥပမာဒီ force command ကနေကျွန်တော်တို့ topic data တစ်ခုကိုတန်ဖိုးပို့လိုက်တယ်တန်ဖိုး10ဆိုပါလို့ဗျာတန်ဖိုး10ပို့လိုက်လို့ရှိရင်ဒီ global variable ကိုရောက်သွားမယ်ဒီ callback ကြောင့်ဒီ global variable ကိုရောက်သွားမယ်အဲ့တော့ဒီကောင်းစီကိုလည်း10ရောက်လာမယ်ဆိုပါစို့เนาะ10ရောက်လာမယ်ပြီးတော့ဒီကောင်ပတ်တဲ့နှုန်းကအရင်မြန်တယ်ဟိုကောင်ကတစ်စက္ကန့်မှာ10ချိန်လောက်ပဲခုံတာဒီကောင်က100ခုံနေဆိုတော့နောက်ထပ်ကျန်တဲ့ဟိုဒီကောင်ခုံမဲ့9ချိန်ကဘယ်လို data ဖြစ်နေမလဲဘယ်လို data ဖြစ်နေမလဲဆိုတော့ဒီ callback က data ကမလာသေးဘူးဆိုတော့ဒီကောင်ကလက်ရှိနေတယ်နောက်ဆုံးရလာတဲ့တန်ဖိုးအတိုင်းပဲခုနရတဲ့တန်ဖိုး10ကိုဒီကောင်ကဒီမှာ10ချိန်ထုတ်လွှင့်နေမှာပေါ့နော်ဒိန်းနေပြီးမှဟိုဘက်က17ဆိုပြီးဖြစ်သွားရင် callback ထဲရောက်လာတယ်ဒီပြီးရင်ဒီထဲကိုရောက်လာမယ်ဒါဆိုရင်ဒီကောင်17ဆိုပြီး10ချိန်ဖြစ်နေမှာပေါ့နော်ဒီလိုခန့်မှန်းရတာပေါ့ပြောချင်တာကတော့ဒီ hash တွေနဲ့ဒီကျွန်တော်တို့ hash တွေခုံနေနှုံနဲ့ topic တစ်ခုနဲ့တစ်ခုဆက်သွယ်တဲ့နေရာမှာဒါလေးကိုသိထားရင် debug လုပ်ရတာအပြစ်ရှာရတာအစဉ်ပြဿနာကိုဖြေရှင်းရတာအဆင်ပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်